မိုးရီပေါ့ဗျာအဲ့လေဦးစိတ်တို့ပေါ့နေတားရဲ့ boss အဖေဆိုရင်လဲအားမယ်မနေပါဘူးဒီရွာလုံးကကျုပ်ကိုသိရှိကြတာဒီကစလူငယ်လူလက်လူကြီးရွာကဖုန်းတော်ကြီးအဆုံးဒီလိုချစ်ကြတာအေးရွာကမတန်လေးတွေကတော့တိတ်တယ်မပါဘူးပေါ့ကျုပ်ရင်ကိုသိလို့လေဟုတ်ပါတယ်သိတို့တို့ကတော့တိတိကလေးသာရရင်သိကြည့်သိပြောပါလိမ့်ညာတကယ်ပါခုစားရတဲ့နမင်းသားလေးသိတို့မီဖြောင်းအောင်အမြန်ဆုံးကြီးနဲ့ပကားလုံးစီးပြီးပြို့တော်ဆောင်ပြီးလက်သမာဓိဝနဲ့ပေါင်းများစွာကုညီဝဲလို့မှစားပါညာဒီအရွယ်ကစ်ကစ်တို့ရွယ်ချမချမတို့ရွယ်20ကျော်30ပတ်လေပြည့်ပြည့်တော်မေအပြူဟိုင်းဆိုမလားရောင်းကုန်တိုင်းဆိုမလားကစ်ကစ်တော့မဆိုတတ်ပါရဲ့ချမတော့ကစ်တဲ့နာမည်အပြည့်စုံကတော့ကစ်ကစ်ပေါ့ဇာတိကတော့မွန်ပြည်နယ်ကပေါ့ကျိန်မျောကလေကျိန်မျောမှာကြိုက်တဲ့သူမရှိတဲ့လောက်ပဲဆိုတော့တရွာမပြောင်းရင်ချစ်သူကောင်းမရဆိုတဲ့ဇကပုံကိုရင်ဝဲပိုက်ပြီးဖူးစာရှင်ကိုလိုက်ရှာလိုက်တာဒီနေ့အထိလေလံဆွဲမဲ့ပုံကိုတူဦးတရာဦးမှဇေယုမပေါက်သေးဘူးတော်တို့ရေဖူးစာရေးတဲ့နှမင်းသားလေးဘယ်သမမှစီတန်းစီတိုးနေတယ်လဲကွယ်ညာရခိုင်ကြီးနဲ့ပဲမိတ်ချင်ဘူးကစ်ကလေးလည်းပဲအိတ်ချင်တယ်အလိုဟိုရှေ့မှာကစ်ကညာတပါတကူတော်လေးလွင့်လာပါလားဟိတပြောင်းဟောင်းကိုတော့ပြီးဖွင့်ပြအောင်မဟင်ကိုအတန်နီအာဘယ်ကိုအတန်နီရမှာလဲကိုစတန်နီပါဟာအိုးရှင်ရှင်ဟာရှင်ဘာနဲ့နီနီကျမနာလာမရှုံနဲ့လို့ပြောထားတာ2099ကျင်းရှိပြီနော်ဒီတကြိမ်ဆိုကိဆိုးမဆိုနဲ့ပေါ့ဖော်ရဲ့အဖေကပြောလေဤရစကားပြောလာအာမနာနာနာပြောမခီးပေါ့တဲ့ကလေးရဲ့အဲအဲနာနာလေးနာနာလေးပြောပြသည်ကိရဲ့ရှင်တော်မင်းကလေးတည်းရောအလိုမတူပါပဲလေကိဆွတ်ထိုးနေတာအဲ့လေဆွတ်ထိုးနေတာမိုင်မဲရကြမနေဘူးလားမောင်ရင်မင်းမလာဘူးတဲဘုကွာကွာတဲ့တကောက်တော့မောင်မဲအတားနာကျင်သလားကွာဟဲ့နာလူကနာကြီးတော့ဒီနေ့မြန်မာအဆိုးမြင်ွားတွေရှိနေတယ်ရွေးငါကတော့တလက်မမမရွေးအဲ့ဘွာရွေးမြေတီအောင်လာပြီကဲကဲကွာတီဟာဟုတ်ဒီရွေးကွာမရွေးဘူးတီဟာဟုတ်ဟုတ်ဟာဟုတ်တီဟုတ်ဟာအာဒီကားကြွင်တယ်လင်းရင်သူတွေမှထောင်းလာကြကြားလားကြားကြားပါလေဒီကေဆိုးတဲ့ဟာကြီးကွာပြမလုံးမသိရနဲ့အသေးထိုးတော့တာပဲကွာကိုကိုနားပါသလားယင်နားပါဘူးနားဘူးဒီလိုနဲ့ပဲကျုပ်နဲ့ကစ်တို့ရဲ့မိတ္တရည်စည်ကြီးဟာစတဲ့လက်ပတ်ခဲ့တဲ့ခုဆိုအရှင်ကောင်းကောင်းနဲ့မင်္ဂလာအောင်စီအောင်မောင်းကြီးမိရှိခဲ့ပြီပေါ့အရက်ကလေးThank you.
လူဝန်ဒီနဲ့လူဝန်မမဝယ်တဲ့သူတွေကလူဝန်မရဲ့အသားကိုဒီကောင်ပို့ပေးတယ်ဆိုတော့ကဲတေဖို့သာပြင်ပြီးတော့လူဝန်မကြီးရေOh.
ဟီကေကေတို့ရမင်္ဂလာညာလေးဟိုအဝေးကိုထွက်ပြေးသွားပြီထင်ရဲ့အမလေးတင်ညာတော့တကယ်ပဲကိနေမအေးရပဲရခိုင်ကြီးနဲ့ပဲအေးရတော့ပဲထင်တယ်ကိရဲ့အေးရနေပြီမှာပေါ့ဥစိတ်တို့ကိုယ်တော်လည်းမဖြောင်းကြီးငယ်တဲ့တော့မကြုံမိတယ်ဘာဆိုင်လို့လဲမြောက်ဆုပ်ရဲ့တင်ခါရတရားဆိုတာကအစင်ထားဝဲရမဟုတ်လीတော့မှတ်မှတ်မှတ်တော့ဥစိတ်တို့မပါမယ်မြောက်ကမှာဝါဘယ်လိုလဲဥစိတ်တို့ကိကူချင်းတော့ခမရဒီလောက်တော့စွန်စားရမှာပဲသူပြောတာခမရအတွက်ပါစဉ်းစားရင်သိပါပါသိပေမဲ့ရှင်းနေတဲ့ကြောက်စိတ်ကညွန့်နေတယ်ငါမြောက်ရဲ့ကြံစမ်းမောင်းกว่าမြောက်ညူကြံရင်ဘာခံနိုင်မလဲဦးကြီးစိတ်တို့ရပွဲပြင်းတာမြောက်ညူအတွက်မင်းနဲ့တော့ ဟာကိစ္စအောင်မြင်ငါပြောကြမှာတနေ့စလီလန်ဆွဲစရာမလိုပဲစိတ်ကြိုက်กว่าစိတ်ကြိုက်ဒါဆို okay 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 စူပြေပြီမို့ နောက်တနေ့စကြတာပေါ့ဟာဟိုမှာအသေးလေးပါလားမျက်နှာမောင်ငါ့ကိုအစားလာပေးတာများလားကိုလာပြီအသေးလေးမပြေးပါနဲ့ကွာကိုကြီးစိတ်တို့တိုးလာပြီနော်ဟင်းမင်းရောလားအကောင်လိုက်မျိုးချပစ်လိုက်မယ်ဟင်းဟင်းဟင်း
江秋秋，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 
ပါရှိမှာလေပြစ်ကွင်းကရှင်းရှင်းလင်းလင်းကြီးဆိုတော့ကဲတေဖို့သာပြင်ပြီးတော့လူဝင်ကြီးရေကဲခွာဟေးကဲလူမလုံးနဲ့မလုံးနဲ့ကဲကောမန်နေပါဦးမယ်မပြင်းနဲ့မပြင်းနဲ့ဟာသူရင်းနေတဲ့လူပဲငါလက်ပတ်ကြီးဆိုတော့မပြစ်တော့ဘူး ကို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 
Obia. ลาบ่เจ้าลาบ่เจ้าเนี่ยจุบ่ต้องเล่นมาลาโดกี้กูสิโหไล่บ่เอ้อน่ะก็ตะไล่ทันนี้เลกี้ตอตะติไม่ใช่แล้วลูกบาตะไล่สามแม้ผิดๆจม่าอั่วอัตส่งว่าล่ะจม่าไม่คันซ้าနိုင်แม้เนมล่ะลาบ่เจ้าเนี่ยရှင်เนี่ยแหละจม่าไม่ไล่နိုင်တော့อูดีจอเด้มาเว้ก้าวมุกุตัวละหอบพี่ตั้วเลยดูกูกูมั่วด้วยหนีก็တော့เว้ตั้วတော့ ရှင်းသွားတော့ဟုတ်ကဲ့ကြီးကြီးလေးရေကိုကိုတို့ကိုယ်ကြီးပြီးသားကိုယ်ဥစားရေးတဲ့မြန်းတမောင်ကြီးဒီမောက်အသေးကိုပြခွင့်ဖို့ခွင့်ရေးလေးပေးလဲပါဦးလားမြန်းတမောင်ကြီးဟီဟီဟီရှုတ်ရှုတ်ယောဥစိတ်တို့ဘာလို့မြောက်စုပ်ရဲ့ လေးသားမလာကြီးလားကျုပ်ပေးတဲ့အကြံစီကြောင့်ဟင်လူဝင်လက်ထက်ကနေပြီးတော့ကြစ်ကလေးကိုကဲကဲနင့်မေခလူကြီးကဲအကဲမကောင်းလို့ခုတော့ပွင့်ကရဲ့ကြီးခုံမလို့တဲ့မြောက်စုပ်ရဲ့အဲ့ဒါနင့်ကြောင့်နင့်ကြောင့်နင့်မဟုတ်တဲ့အကြံတွေကြောင့်သေပေတော့မြောက်စုပ်မြောက်နာဟာမမမမယ်ဦးစိတ်တို့မမယ်ဦးစိတ်တို့ ရလေတို့ရင်ညနေရအောင်မထင်ပါရဲ့ဗျာမြောက်ပဲမြောက်ရွဲ့ကဲကွာကဲကွာကျောက်ပါပြီဗျာမြောက်ဆုံမြောက်နာအမလီရက်ဆက်လာကြလားဦးစိတ်တို့ရဲ့ဦးစိတ်တို့မြောက်ညို
Good morning. 소소시시. 내 소소를 안 돼. 그네 좀 내가 잡히지. 시. 내가 맞다 뚫고 그러고. 나 알롱 알롱 마. 소소시시. 롱아 사이라이 마. 이게 사리 쿨롱 마. 할로. 녀석 소소시시 깨지 똥이 발라. 내가 아마 미무. 세다두 세다두 아까야 두두 우지야오나 두 베냐 베냐 베 베냐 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 베 베냐 베냐 베 베냐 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 베 우지오 레도야오 마포비레미 묘소비게 라비헤 1,2,3,4,5,6,7,8 Miamiane shata da tan le atere manwe nyau ma ta le o man fa ba inga ji ko le twa ma la ya wa me le ta ge mi ni de du wa mo mo le le bu nyak khwa ka la pya ni ma byo di mi yaw we ni ko ti yu da ma po yaw lai ya ni nyu ji tin taw de kha ywa lan na be ma ငယ်ချင်းလေးစာဦးစာဦးမြောက်မြူအနာရမဟာလက်ခဲလက်ခဲအနာဟာကြမှာမိသားစုကဘူးဝင်ဆိုင်ရမှာငါသာပြီးမြောက်မြူရေးအောင်လွတ်ဆန်းအဲ့လေလွတ်အောင်ပြေးဆန်းပြေးမပြောဘာနဲ့နှိကိုရမှာလေကြံဆန်းမြောက်မြူကြံဆန်း โอเคเดี๋ยวสุดนี้จะได้เป็นบ้องนี่บาลีนี่จะต้องได้วนตัวดาเพียสิกเดี๋ยวมาอีโดเพชรตาเยมาเต็มเนี่ยมายะตะนี้เนี่ยฉะ เมียวหนูงัดสายป๊อกเปียตัวพี่มีมะลองเกมีตาอูจิโอเปียจ้องจ้ามาเปียจ้องจ้ามาสิกิเอ็งเอ็งชอบชื่อนี่ด้วยแต่เนี่ยนะพี่ที่ใครเนี่ยซัวตัวพี่โหตาตาเมลาวานิมินี่เฮ้ยเนี่ยสู้งัดสิมาลุลุลุสุญญะสุญญะเนี่ยเต็มไปแล้วอาจารย์ถုတ်เลยอ่ะโหบักกะอาจารย์ล่ะดิแบกกะอาจารย์ล่ะแชมเปี้ยนกูถั่วจิอู้มาเว้ย ปั่นไล่เตะจ้ะฮะกูเลยเว้ยทัวร์ทัวร์ดิน่ะพี่เว้ยเจ็บน่ะพี่เจ็บน่ะพี่เจ็บน่ะมันนี่แหละเมียวกูเปียบีหญิ่ไล่เว้ยอ่ะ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 อ่
ဒီနေ့ထူးခြားတဲ့လုပ်ွက်ရှိတယ်။ตาနေตาနေလေကောင်းလေတန့်ရှိရတာမင်္ဂလာပါ။အောက်လန်းနီးနဲ့အောက်ပိုင်းကိုချလာပြီ။အမလေးအမလေးအမလေးလေတဲ့မြန်တဲ့မြောင်းကြီးဒုံးပြည့်တဲ့တွက်တဲ့မြောင်းကြီးသလုံးမရှိတော့မှပြဲလို့ရတယ်ဆွတ်လက်တဲ့စိတ်တို့အထူးထောင်းလဲကောင်းသပြုတ်ဝမ်းမီကြီးမြောက်ပြီမျိုးတို့ငယ်ပဲကမလဲမြုပ်ပါမြုပ်သွားစေမဲ့မြောက်ဆုပ်ရဲ့တွေးတွေးဖြစ်ခဲ့ပေါ့မယ်သင်ဤစိတ်ကူးတွေကိုအကောင်အထည်ပေါ်ပေးဖို့လက်ကမ်းကြိုးဆိုပါတယ်စိတ်မကောင်းပါဘူးဦးစိတ်တို့ဦးစိတ်တို့ဒီရန်ဒီဥစုတစ်မျိုးပါလားThank you.
ောက်ညိုလာပြန်ပြီ။ဟူဟာဟာဟာ။ဟူကန်ကိုစုတဲ့မြောက်ပဲ။အယူယူ။မကြည့်ရှုပ်ပြောင်းမလာပြီ။ဟေး
အမြဲတမ်းအနေကြည့်နေတဲ့စိတ်တို့ကလည်းဘုမမွေဘွေးမူထောက်တိုက်ပါပြီ။မြန်လိုက်တဲ့သိဆံကဘယ်ရောက်သွားမလဲ။ဟောဟဲ။ဟောဟဲ။အမြဲဒုက္ခပဲ။တောင်ယူနေမြောက်ဆုံး။ဟောဟဲ။မာနာမနုံးမရှိတာ။မာနာကစံပြီလား။ဘီမ။ဘီမ။အာတေဘာကြီးရ။အမလေး။အာတေဘာကြီးရ။အမလေး။လုံလုံးကြောက်ဘူးရ။စိတ်တို့တော့မလောက်တော့လောက်ဖြစ်သွားပြီ။မြောက်ဆုံးပြီးမှအံပြီးမှမွေးမွေးမှုထောက်ကိတ်ပါတယ်။ဒီတဲ့မြန်တဲ့ညောင်းမှုဒုံးကြီးရဲ့တွက်တဲ့ညောင်းမှုမြောက်ဆုံးရောင်းတာအမြဲတမ်းအနေကြည့်နေတဲ့စိတ်တတိယညနေဘူးတကယ်ဆိုဘောဘီလို Once again ကြီးကလည်းပတ်နေတယ်သင်တို့စိတ်တုံနဲ့မြောင်ညိုတို့ဒီလဲသံတရားလေသည်၍ကဘာကုံကျဲသည်၍အဆုံးစွန်ကြည့်ဒီလောပြစ်ခတ်နေကြရဥမာမှန်ဖြစ်ပြီးတော့ဒီဘိုင်းဘိုင
တနေ့တနေ့နဲ့ဒီမြောက်မှသားလေးနဲ့ဆန်းသွားရတာဒုက္ခကြီးလာပါလားဒီဒုက္ခကပြုံးရောငါဘယ်လိုဆင်းရပါမလဲရောက်ဆုံးမြောက်လာဒီနေ့ငါကဘာကုန်ကျဲတွေ့ဘယ်လိုပဲတွေ့တွေ့ဒါဆိုရင်ကျွေးလေးတွေကငါဆက်နေမယ်ဟေးဒါဆိုရင်ကျွေးလေးတွေငါဆက်နေမယ်ဟေးที่ซิ่งไปกูดีปุ๊กกว่าสิทธิ์กูบลูหึกกว่าอย่างนั้นดูดูวันชั้นดูชีดวงดูทั่วกว่าไต่กว่ามันน่าดังเลยจริงมาอีอูเดี๋ยใช่ไหมครับใช่เลยแต่เพื่อย้อมตาเลย